ောင်းနေမြေချင်းနဲ့ပြောလို့ရှိရင်ဒါမြောက်ပိုင်းမှာဆိုလို့ရှိရင်လည်းဒါတော်တော်များသိတယ်ဒီ30%ကိုစစ်စစ်အချိန်ဟောင်းနေပြီးတော့ဒီ MOD လျှောက်ခံဒေါ်လိုင်းပူပေါင်းဖွဲ့တွေဒါပူပေါင်းပြီးတော့ဆောင်ရွက်လာတာတော်တော်လေးကိုအချိန်ဟောင်းနဲ့ရရောက်လာပြီပေါ့နော်တောင်ပိုင်းစစ်တပ်မှာဆိုလို့ရှိရင်လည်းဒါပြောရမယ်ဆိုလို့ရှိရင်တော့ဒီဒီပေါ်ကျွန်တော်တို့ဒီစတောင်းမြွန်ဝန်ဒေတာပေါ့နော်စတောင်းမြွန်ဝန်ဒေတာဘကူအနည်းဆုံးပေါ့နော်ချွေချင်းကြောက်ကြီးစသဖြင့်ပေါ့နော်အဲ့လိုနေရာတွေအထိဒါဘကူဆိုတဲ့ဟာကဥမာဒီတက်မှာတက်လို့ခွင့်မျိုးဆိုလို့ရှိရင်နော်ဘကူနဲ့ရန်ကုန်ကကျွန်တော်တို့မိုင်ဘလောက်မှမချဘူးပေါ့နော်မိုင်ဘလောက်မှမဟုတ်ဘူးအဲ့လိုပဲကျွန်တော်တို့တက်မှာ1 3အဲ့ဒီဘက်ချွေချင်းကြောက်ကြီးစသဖြင့်ပေါ့နော်အဲ့ဒီဘက်မှာတူလိုင်းတက်ဖွဲ့လက်ရှိရှီဆန့်ထားတဲ့ဟာဒီတော့နေပြည်တော်ဆိုတဲ့ဟာကိုကျွန်တော်ကသိမဝေးဘူးပေါ့နော်မိုင်နေငယ်ပဲကျွန်တော်တို့ကွာတယ်တော့မြေပြင်စုံမှုကလည်းစတောင်းမြစ်ကအဲဒီအခြေချင်းအနောက်ချင်းအားလုံးဒီကျွန်တော်တို့ရောက်လာတယ်။အဲ့တော့ရန်ကုန်နဲ့ပဲခိုးပေါ့နော်။အဲ့ဒီဒေသတဲကိုကျွန်တော်တို့ကဝင်ဖို့အဆင်ပဲရှိတော့တယ်။ဆိုတော့မြို့ရင်းနဲ့ဝင်ဖို့အဆင်ပဲရှိတော့တယ်။ဆိုတော့တိုင်းတက်ဖွဲ့ရဲ့ဒါခြေဆန့်မှုကတဖြည်းဖြည်းနဲ့ကျွန်တော်တို့ဟိုရန်ကုန်နော်ပဲခိုးဒီမြို့ရဲ့စစ်စင်ရေးတွေကိုကျွန်တော်တို့တော်တော်ချင့်ကပ်လာပြီးနေပြီးတော့ပေါ့။ဆိုတော့ချင့်ကပ်လာတဲ့အပေါ်မှာမှဒီတဆင့်ပေါ့ဒီ2024မှာတော့ကျွန်တော်တို့ထပ်ပြီးတော့ဒါအချိန်မြင့်ပြီးတော့မှအဲ့ဒီမြို့ပြဖြစ်တဲ့မျိုးရင်းတွေကိုကျွန်တော်တို့တော့ကြည်လက်တွေကိုကျွန်တော်တို့သိမ့်ပိုက်မယ်အနေမျိုးတွေကိုစုမှုမယ်မျိုးပြကိုဝိုင်းရံပြီးတော့မှကျွန်တော်တို့မျိုးရင်းကိုထိုးသိမ့်စေမယ်ဆိုတော့ကျွန်တော်တို့ဗျူဟာနဲ့တွားနေတာပေါ့နော်အဲ့တော့တော်တော်လေးကိုခီးရောက်လာပြီ2024နှစ်ကုန်လောက်မှာတော့နှစ်ကုန်ပိုင်းလောက်မှာတော့ကျွန်တော်တို့ထင်တာကတော့မျိုးပြနဲ့အနည်းဆုံးနေရာရှိကိုကျွန်တော်တို့ဟိုတွန်လိုင်းတက်ဖွဲ့တွေရောက်ရှိပြီးတော့မှဒါမြေပြင်စုမှုတွေလည်းအများကြီးရလာမယ်လို့တော့ကျွန်တော်ညွှန်မှန်းတာပေါ့နော်အဲ့တော့အဲ့ဒီညွှန်မှန်းချက်အတိုင်းပဲကျွန်တော်တို့အခုတွားနေတယ်။တွားနေတဲ့မျောမှန်းချက်ဒီကျွန်တော်တို့အစတွေကဒါအခြေခံကျွန်တော်တို့ဟိုစီစဉ်ထားတဲ့ဒါစီစဉ်ပေါ့နော်။ဆိုတော့ပြောရမယ်ဆိုလို့ရှိရင်ဒီတောင်ပိုင်းစစ်တပ်တနင်္ဂနွေတိုက်တာနဲ့ဆိုရင်လည်းစစ်တပ်သားကြီးဒါတောင်ပိုင်းစစ်တပ်သားရဲ့မျောပိုင်းစစ်တပ်သားရဲ့စစ်တပ်ကြီးနှစ်ခုဖွဲ့စည်းပြီးတော့မှစစ်တပ်အောက်မှာလည်းစစ်တပ်ခွဲတွေနောက်ပြည်ဝစစ်စင်ရေးတွေနောက်တန်ရင်းနေစစ်ကြောင်းတွေကိုကျွန်တော်တို့အခိုင်အမာအင်အားနဲ့ဒါတိစောက်နိုင်သွားပြီ။နောက်တိစောက်နိုင်သွားပြီ။အဲ့ဒီပုံမှာလည်းလက်နက်တပ်စစ်မှုကလည်းကျွန်တော်တို့အထိုက်လျောက်အပြည့်စုံခံမှမရှိလိုက်တော့ဆိုတော့ပြည်သူလူထုနဲ့နောက်ဒီ MOD ကနေပြီးတော့ဒီတက်ဆင်ထားတဲ့လက်နက်မျိုးပြင်နောက်ရန်သူစီကနေပြီးတော့မှကျွန်တော်တို့ဒါသိသိရမိတဲ့လက်နက်တွေကလည်းတော်များတယ်ပေါ့ဆိုတော့ဒီတက်ဖွဲ့ဒီ MOD ရဲ့လက်ရှိပေါ်စည်းပုံအရာအရာဆိုလဲဒါတောင်းကနန်းအထိကိုကျွန်တော်တို့အခိုင်အမာရှိလာပြီပေါ့ဒါကတော့တက်ဖွဲ့ရဲ့အခြေအနေပေါ့ဆိုတော့အဓိကတော့လက်ကျင့်ပဲကျွန်တော်တို့စုဖွဲ့ပဲပြီးတော့တက်ဆင်ပဲဖြည့်ပြောင်းမယ်ဆိုတဲ့အစီအစဉ်ကျွန်တော်တို့တွားနေတာတော့ကျွန်တော်တို့ဒီကျစ်ဒေတာတွေနဲ့ဆိုချင်တာအကင်ဘီနယ်တို့နောက်စသဖြင့် EU ဒီ Green Knee တို့ဒီဘက်ဒေတာတွေမှာအတိုက်ပွဲဝင်လာတယ်တခါပေါ့ဆိုတော့အဲ့ဒီမှာလည်းကျွန်တော်တို့လေ့ကျင့်မှုတွေလုပ်တယ်အစုဖွဲ့မှုလုပ်မယ်အဲ့လည်းတက်ဆင်မှုကအခုကကျွန်တော်တို့ဒါတော်တော်များတိုင်တောင်းနှင်းခိုင်မာလာတဲ့အပေါ်မှာကျွန်တော်ပြောတဲ့ရှစ်ပြောင်းတယ်ဆိုတဲ့အစီအစဉ်ကိုကျွန်တော်တို့သွားတယ်ဆိုရှစ်ပြောင်းတာဒီကျွန်တော်တို့ဒီတိုင်းကျွန်တော်တို့သွားရှစ်ပြောင်းသွားတာမဟုတ်ဘူးပေါ့အနေမျိုးတွေကိုတိမ့်ပိုက်စိုးမိုးနေတယ်မှာကျွန်တော်တို့တစ်ဖြည်းဖြည်းနဲ့ထိုးစစ်ဆင်ပြီးတော့သွားတာပေါ့နော်အဲ့လိုပုံစံနဲ့ကျွန်တော်တို့သွားနေကြတာအခုဆိုရင်တော့တော်တော်ဒေတာစနာကျွန်တော်ပြောသလိုပဲစတောင်းမြို့ဒီအနောက်ချမ်းတော့ရန်ကုန်ဘကိုးနေပြီးတော့အနာနီထိကျွန်တော်တို့အတောက်နေပြီမြန်မာနိုင်ငံအထက်ပိုင်းမှာရှိတဲ့အဲတွန်လိုင်းဒီ MOD တောက်ခံတက်ဖွဲ့ရသလိုရှိရင်လည်းဒါပြောအဲတိတာမြင်တာကိုပြောရရင်မန္တလေးနဲ့အနီးဆုံးထိကျွန်တော်ချင့်ကပ်ပြီးတော့မန္တလေးမြို့တော့ချင်းချုံနိုင်တဲ့အဲကျွန်တော်တို့ချင်းချောင်းနိုင်တဲ့အနေထားထိကြောက်လာပြီပေါ့ဒါကျွန်တော်တို့တော်တော်ခီးရောက်မှုလို့ကျွန်တော်တို့ပြောလို့ရတာပါ